အလုံးမဲမင်္ဂလာပါဘက်ကရဲ့တင်ကြားရေးကနေကြိုဆိုပါရစေတခြားကတော့ဘက်ကရဲ့ grade 9စနစ်ဟောင်းဖရာရအလုံးကိုတင်ကြားပေးသွားမယ်ဒီချက်တော်ဝင်ခိုင်ဖြစ်ပါတယ်ဒီနေ့တားလို့သမီးတို့ကိုတခြားတင်ကြားပေးမယ်ဘာသာရေးကတော့မြမတတာမြမစာရှယ်လို့ကမြမစာထဲမှာခမမြမတတာဘာသာရေးပဲဖြစ်ပါတယ်နေ့ရှယ်လို့နန်စာနဲ့ကရိယာဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့လေ့ကျင့်ခန်းလေးတွေရဲ့တိတိတိထိုက်တဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ဒီချက်ကရှင်းပြပေးသွားပါမယ်ပထမအဦးဆုံးနန်စာနန်စာဆိုတာချေလို့နန်နေရဲ့အစားသုံးထားတဲ့ပုံကိုနန်စာလို့ခေါ်တယ်။ချေလို့ကအမည်နာမအစ်စ်တွေကိုမတုံဘူးဟုတ်လား။အဲဒီကြောင့်အမည်နာမအစ်စ်ကိုတုံးတယ်ဆိုရင်ချေလို့ကအဲ့ဒါကိုဘာလို့ခေါ်မှာလဲဆိုရင်နန်လို့ခေါ်မယ်။အဲ့ဒီအမည်နာမတွေအစားအဲ့ဒီနန်ရဲ့အစားသုံးတဲ့ပုံကိုနန်စာလို့ခေါ်မယ်။ဥမာချေလို့ကမမဟုတ်လား။မမလို့တုံးမဲ့အစားတူကမကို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 အစားကိုရဲ့နာမည်မတုံးမဲနဲ့ငါးကားလေးဟုတ်လားတူကားလေးနေကားလေးကနောကားလေးကျမကားလေးခမားကားလေးရှင်ကားလေးနေကားလေးဒီလိုမျိုးချက်တို့ကနန်အစ်စ်တွေကိုမတုံးမဲနဲ့အဲ့ဒီနန်ရဲ့အစားတုံးလိုက်နဲ့ပုပ်ကိုနန်ကားလို့ခေါ်တဲ့ကျုပ်ဒီမှာတာရကအနေလေးနဲ့ငါကျွန်တော်ကျမကျွန်တော်တေမေခမားရှင်နေညီတူဂင်းဤတီထိုလကောင်ရေအဘဲဘဲအရှုဟုတ်လားအစားကြည့်တယ်ဒီအဲ့ဒီဟုတ်စာလေးကိုရှယ်တို့ကဘာလို့ခေါ်ပါလဲဆိုရင်နန်စာလို့ခေါ်မယ်နန်စာအနေနဲ့ရှယ်တို့လေးမျိုးထပ်ခွဲထားမယ်နံပါတ်၁ကပုဂ္ဂလနန်စာနံပါတ်ခါကရအညိုးနန်စာနံပါတ်ခါကမှာအမေးနန်စာနံပါတ်ခါကြီးကစားတော့တေချာနန်စာလို့ဖြစ်တယ်အဲ့ဒီမှာရှယ်တို့ကအညိုးနန်စာအဲ့ဒီလေးခုထဲမှာရှယ်တို့ကပထမဆုံးအညိုးနန်စာလေးတစ်ခုကိုပြောပြမယ်အညိုနန်စာဆိုတာကကြတော့နံပုတ်တစ်ခုကိုညှို့ပြတဲ့နန်စာကိုအညိုနန်စာလို့ခေါ်တယ်။ဥမာအနေနဲ့ချက်တို့ကအီတီထိုး၎င်းယင်ဟုတ်လားအဲ့မှာဆိုပညာရွှေအိုလူမကိုးဆိုတဲ့စကားရှိတယ်ဟုတ်လားအီကအခုချက်တို့ကဒီနေ့မှဆိုရင်ပညာရွှေအိုလူမကိုးဟူတဲ့စကားအဲ့ဒီမှာဆိုစကားဆိုတဲ့စကားလုံးလေးကိုဟုတ်လားရှင်းပညာဤကရှင်းပညာရှိတို့ဤအစိုးအမိန်တီဟုတ်အဲ့ဒီကျွန်တော်အထက်မှာဖော်ပြထားတဲ့ဝါကျတစ်ခုမှဆိုရင်ဒုတိယဝါကျမှာရှိနေတဲ့ e ဆိုတာကကြတော့ပထမဝါကျမှာရှိနေတဲ့စကားဆိုတဲ့နံရဲ့အစားသုံးထားတဲ့နံစားဖြစ်တယ်။ဒါကြောင့်ကျွန်တော်က e ကကြတော့စကားဆိုတဲ့ကျွန်တော်ကနံလေးကိုညှို့ထားတဲ့နံစားဖြစ်တဲ့အတွက်ကြောင့်အညိုးနံစားလို့ခေါ်မယ်။မျက်ခင်းပေါ်မှာထိုင်ပါ။ဟုတ်လားမျက်ခင်းပေါ်မှာထိုင်ပါ။အဲ့မှာကျွန်တော်ကအောက်မှာဆိုရင်ဒီမှာထိုင်ပါဆိုပြီးတော့ပေးထားတယ်။အဲ့ဒီစာတောင်းတစ်ခုပါဆိုရင်နောက်ခုချက်တော့ကအောက်ဆုံးဒီမှာပေါ့ဒီဆိုတာကသာဆိုပါလဲဆိုရင်ရက်ခေးကိုပြန်ပြီးတော့ညှိုးထားတယ်ဒါကြောင့်ကျုပ်ဒီကသာဘာဖြစ်မှလဲဆိုရင်အညိုးနန်စာလေးဖြစ်တယ်ဓမ္မခါကသူတို့အိမ်မှာမနေပါနဲ့ဟုတ်လားသူတို့အိမ်မှာမနေပါနဲ့ဒီမှာနေပါအဲ့ဒီမှာချက်တော့ကဒီကသာဘာလဲဆိုသူတို့အိမ်ကိုပြန်ညှိုးတာဟုတ်လားသူတို့ရဲ့အိမ်မှာမနေခိုင်းဘူးသူတို့ရဲ့အိမ်အစားဒီမှာနေပါလို့ရှယ်တို့ကအဲ့ဒီမှာဒီကားကြတော့သူ့ရဲ့အိမ်ကိုပြန်ကျွန်းတဲ့အတွက်ကြောင့်ဒီမှာအညိုးနန်စာလေးဖြစ်မယ်။ရွှေတကုံဖျားတို့သွားကြပြီ။ထိုမတက်စင်တိရစ္ဆာန်ဦးလေးတို့သွားကြပြီ။အဲ့ဒါဒီထိုးစွာကသာရွှေတကုံဖျားကိုပြောတင်တာရွှေတကုံဖျားကိုပထမဆုံးသွားမယ်။အဲ့ဒီရွှေတကုံဖျားကနေတက်စင်တိရစ္ဆာန်ဦးလေးကိုသွားမယ်။ထိုးဆိုတဲ့စလုံးလေးကကြတော့ရွှေတကုံဖျားကိုပြန်ကျွန်းထားတဲ့အညိုးနန်စာဖြစ်မယ်။မဟာမြိုင်တော်၌စာရဲပေါ်ဤထိုးတို့သွားလေတတိဝေးရရှိပါဟုတ်လားအဲ့ဒါဆိုမဟာမြိုင်တော်မှာစာရဲတွေပေါ်တယ်ဟုတ်လားအဲ့ဒီစာရဲတွေရှိတဲ့နေရာကိုသွားမယ်ဆိုတတိဝေးရရှိပါဒါဆိုချက်တို့ကဒီနေရာမှာထိုးဖြစ်မယ်စာလုံးမှာကမောင်မောင်ဒီစာတော်ဤ၎င်းထက်မောင်မောင်ထွေးကပို့တော်ဤအဲ့ဒါဆိုဒီနေရာမှာ၎င်းဆိုတာကသာတော့မောင်မောင်ကိုပြန်ညွှန်းတာဒါဆိုချက်တို့ကသာတော့မောင်မောင်အစား၎င်းကိုသုံးထားတဲ့အတွက်ကြောင့်အညိုးနန်စာဖြစ်မယ်ခွေယူတကောင်ပြေးလာသည်၎င်းကိုသူအများကရိုက်တက်လိုက်ကြသည်ဒီနေရာမှာ၎င်းဆိုတာကသာဆိုခွေယူအစာသုံးတာဖြစ်တဲ့အတွက်ကြောင့်ဒါကြောင့်၎င်းကိုရှယ်တို့ကကြတော့အညွန်းနန်စာလို့ခေါ်မယ်စာကွယ်လေးနှစ်စီမံကိန်းရေးဆွဲပြီးပြီးရင်းကိုဆက်လက်အခောင်းအထည်ခေါ်ကြရမည်လေးနှစ်စီမံကိန်းဟုတ်လားကျုပ်ဒီနေရာမှာလေးနှစ်စီမံကိန်းရင်းဆိုတာကဒါအဲ့ဒီလေးနှစ်စီမံကိန်းကိုရှယ်တို့ညှို့ထားတာဖြစ်တဲ့အတွက်ကြောင့်အညိုးနန်စာဖြစ်မယ်။စာမြင်စေလူတိုင်းလက်ခံပြုသင့်သောတရားတစ်ပါးသည်ရှိ၏။ရင်းကကိုကျင်းစာတရားပင်ဖြစ်သည်။လက်ခံပြုသင့်တဲ့ကျောင်းပါလဲဆိုရင်တရားဟုတ်လား။အဲ့ဒီရင်းကဆိုတော့အဲ့ဒီတရားကိုရှယ်တို့ပြန်ပြီးတော့ညှို့တာဖြစ်တဲ့အတွက်ကြောင့်အညိုးနန်စာဖြစ်မယ်။
ဒီတကားဒီချက်ကအမေးနံစာရေးအကြောင်းကိုရှင်းပြပေးမယ်။အမေးတဘောနဲ့တဲ့နံပုတ်တီရဲ့အစားဆုံးတဲ့နံစာကိုအမေးနံစာလို့ခေါ်တယ်။ဒါဆိုကလေးတို့ကအမေးနံစာလို့ခေါင်းစဉ်တက်ပြီးရင်ဒါလေးကိုရေးပြရမယ်။အမေးနံစာဆိုတာဘာလဲဆိုရင်အမေးတဘောနဲ့နံပုတ်တီရဲ့အစားဆုံးတဲ့နံစာကိုအမေးနံစာလို့ခေါ်တယ်။သာရကလေးရဲ့နေနဲ့ဘဲအဘဲမြည်တူဘဲတူဆရာဘဲမှာနေပါသနီးဒီဝတ်ကြမှာဘဲဆိုတာကသာတော့အမေးတဘောနဲ့ဆရာနေထိုင်ရာအယက်ဒေတာဟုတ်လားအယက်ဒေတာအယက်ဒေတာကျုံနံအဲ့ဒီအယက်ဒေတာဆိုတဲ့နံရဲ့အစားသုံးထားတဲ့နံစားဖြစ်တယ်ဒါကြောင့်ဘဲဆိုတာကသာတော့အမေးနံစားဖြစ်မယ်နမခါခွေဤအိမ်ကြီးလူများသည်အဘဲတို့သွားကြလီကုန်သနီးဟုတ်လားလူတွေသွားစားတဲ့နေရာဒေသကိုမိရာဖြစ်တဲ့အတွက်ကြောင့်ကျုပ်ဒီနေရာမှာဆိုရင်အဖေကလည်းအမင်းနံစားဖြစ်မယ်။သူနေမကောင်းဖြစ်ရခြင်းဤအကြောင်းရင်းကအဖေနီးဟုတ်လားနေမကောင်းဖြစ်ရတဲ့အကြောင်းရင်းအကြောင်းအရာကိုချက်ရုပ်ကတောင်မိရာဖြစ်ရတဲ့အတွက်ကြောင့်အဖေဒီအမင်းနံစားဖြစ်မယ်။အမင်းစည်းကဘာဝယ်လာတယ်လဲကျုပ်ဒီနေရာမှာဆိုရင်ဘာအမင်းနံစားဆရာကသူ့ကိုဘာပြောတတ်နီးဤစာအုပ်ဒီမြေတူဤစာအုပ်နီဒီမှာကျေတို့ကမြေတူဖရာတို့မြေတူနဲ့သွားညီနီဒီစာအုပ်ဟာဘယ်သူရဲ့စာအုပ်လဲဖရာကိုဘယ်သူနဲ့သွားမလဲအခုဒီချက်နေသားပြလိုက်တဲ့စလုံးလေးတွေကသာတော့အမေးတဘောနဲ့နံပုတ်တီရဲ့အစားသုံးထားတဲ့အမေးနံစားတွေပဲဖြစ်ကြတယ်ကျေတို့နံစားနဲ့ပတ်သက်ပြီးရောလေ့ကျင့်ခန်းနဲ့အဖြေလေးတွေကြည့်အောင်သမတ်တအနှိုးနှံစာဆိုဒီမှာအဘယ်နည်းအနှိုးနှံစာ၃ခုကိုဖော်ပြရင်ဝါကျတစ်ခုစီနိုင်သုံးပြပါအနှိုးနှံစာဆိုတာကသာတော့နံပုတ်တစ်ခုကိုညွှန်ပြတဲ့နံစာကိုအနှိုးနှံစာလို့ခေါ်မယ်အဲ့ဒီမှာကျွန်တော်အနှိုးနှံစာရဲ့အများကြီးရှိတယ်အဲ့ဒီထဲမှာမာချေကဒီနေရာမှာဆိုရင်ဒီရဲ့ထွေလကောင်းရဲ့ကိုပြပြပေးထားတယ်ဟုတ်လားဒီ၃လုံးကိုသုံးပြီးတော့ကျွန်တော်ဝါကျတစ်ခုစီကိုပြောမယ်မဟာမြိုင်တော်၌ဇာရဲပေါ်ဤထို့တို့သွားနေတတိဝရိယရှိပါကလထိုင်ပေါ်မှာမထိုင်ပါနဲ့ဒီမှာထိုင်ပါမောင်မောင်လေးဒီစာတော်ဤ၎င်းထဲမောင်မောင်ထွေးကပို့တော်ဤနမနဲ့အမေးနံစားဆိုဒီမှာအဖေဒီအမေးနံစားသုံးခုကိုဖော်ပြ၏ဝါကျတစ်ခုစီနိုင်သုံးပြပါအမေးနံစားဆိုဒီမှာအမေးတဘောဖြစ်နံပုတ်ဤအစားသုံးသောနံစားကိုအမေးနံစားခေါ်သည်အမေးနံစားသုံးခုကဘေပါမီတူအမချေတို့ကဆရာဘေမာနေတယ်လေအမေဇေကဘာဝင်လာတယ်လေဖရာတို့မီတူနဲ့တွားမယ်လေဒီချက်ဒီသားပေးထားတဲ့စလုံးလေးတွေကကျုပ်ပါလေဆိုရင်အမေနံစာစလုံးလေးတွေဖြစ်မယ်နံပါတ်၃အောက်ပါဝတ်တာများကြီးမိသားစုတော်နံစာတို့ဒီအညိုးနံစာတော့အမေနံစာတော့ဖွဲ့စားပြပါဓမ္မကကြီးနေရာဒီတောင်ပေးရက်တွေအညာတို့ဖျားပူသွားပြီထိုမှတဆင့်ချမ်းပြီလို့သွားပြီအဲ့ဒီမှာကျွန်တော်ကထိုဆိုတဲ့စကားလုံးလေးကသာတော့ဟုတ်လားအညိုးနံစားလေးဖြစ်တယ်ချမ်းပြီမှာရန်ကုန်တို့ဗန်းနေပြန်လာမြည်သည့်ရှုပ်ဒီနေရာမှာဘာကသာတော့အမေးနံစားဖြစ်မယ်ဆရာမင်းကဘာတင်ပေးတယ်လဲအကြောင်းအရာကိုမေးတာဖြစ်တဲ့အတွက်ကြောင့်ဘာလေးကအမေးနံစားဖြစ်မယ်ဝလမြိုင်ဒီမွေးချိန်ညာတော်မျိုးဖြစ်သည်၎င်းထက်စစ်တွေမျိုးကပုံများသည်ဒီနေရာမှာခြေတို့က၎င်းဆိုတာကသာတော့မော်လမြိုင်ဆိုတဲ့နံလေးကိုပြန်ပြီးတော့ညွှန်တာဖြစ်တဲ့အတွက်ကြောင့်အညွှန်းနံစားဖြစ်မယ်ယခုလာနေတော်သူဒီညီတူနီညီတူကသာတော့အမေးနံစားဖြစ်မယ်တင်အဘယ်မှာနေတဲ့နီအဘယ်ကအမေးနံစားလေးဖြစ်မယ်ဇေဝဲလာသူများသည်ထုံမဤမသွားလာဝေထွက်ကြသည်ကျုပ်ဒီမှာထိုးဆိုတဲ့စလုံးရေးရဲ့ဤဆိုတဲ့သကလုံးအခရာဤဆိုတဲ့သကလုံးလေးကအညိုးနံစာဖြစ်မယ်။ညီတူကိုစောင့်အောင်ပေးခဲ့တဲ့နီအမေးနံစာလေးဖြစ်မယ်။တနင်္ဂနွေနေ့၌ဘဲကိုသွားရန်စီစဉ်ထားတဲ့နီအမေးနံစာအစားအစာများတွင်တင်ပါကိုအနည်းချိုင်ဆုံးနီဒီမှာကျေလို့ကအမေးနံစာလေးဖြစ်မယ်။နံပါတ်၄ကွက်လက်များကိုဖြည့်ပါနံဤအစားသုံးသောပုတ်ကိုနံရဲ့အစားကိုရုပ်သုံးတဲ့ပုတ်ကနံစားလေးဖြစ်မယ်။ကွက်လက်တို့ဒီနံစားများဖြစ်ကြသည်ကျုပ်ဒီနေရာမှာချက်လို့သိတဲ့ဟုတ်လားနံစားလေးတွေဖော်ပြပြုံပဲဖြစ်မယ်။နံမကားနဲ့နံပုတ်တစ်ခုကိုနံပုတ်ကျုပ်ဒီနေရာမှာနံမဟုတ်ပဲနဲ့နံပုတ်တစ်ခုကိုညွှန်ပြနေတဲ့နံစားကိုချက်တော့ပါတယ်ဆိုရင်အညွှန်းနံစားလေးဖြစ်မယ်။ကွက်လက်တို့ဒီတဲ့အညွှန်းနံစားများဖြစ်သည်အဲ့ဒီမှာချက်လို့ကအညွှန်းနံစားလေးသုံးလုံးလေးလုံးလောက်ကိုပြပြပြရမယ်။နံပါတ်၅အမေးတဘောဖြစ်နံပုတ်ဤအစားသုံးသောနံစားကိုအမေးနံစားလို့ခေါ်မယ်။
ကွလတ်တို့သည်အမေးနံစာများဖြစ်ကြသည်အဲ့ဒီမှာကျွန်တော်ကကျွန်တော်သိတဲ့အမေးနံစာလေးချုပ်၃လုံးလောက်ကိုဖြေလို့ရမယ်၎င်းကိုအဘယ်မှာထားရမည်မသိပါဘူးတော့၎င်းကိုအဘယ်မှာထားရမည်မသိတော့ဝေါ်ဟာပါရှိဟုတ်လား၎င်းဒီချေကိုဘာဖြစ်မှာလဲဆိုရင်အညိုးနံစာလေးဖြစ်မယ်သူတို့ဘယ်မှာနေဒီကိုမတိပါဟုသောဝါကြရှိဘယ်ဆိုတာကကြတော့အမေးနံစာလေးဖြစ်မယ်တမန်ကအညိုးနံစာနဲ့အမေးနံစာတို့တဲ့မိတို့ကွာခြားတဲ့နီးတာရကဝါကြတစ်ခုစီပြင်းရှင်းကြဖြစ်ကြခိုင်းတယ်အညိုးနံစာနဲ့အမေးနံစာကွာခြားပုံကအညိုးနံစာဆိုတာကကြတော့ကျတို့နံပုတ်တစ်ခုကိုဟုတ်လားနံပုတ်တစ်ခုကိုညွှန်ပြတဲ့နံစာဖြစ်တယ်ကျောင်းနံစားဆိုတာကတော့နံရဲ့အစားသုံးထားတဲ့နံစားတော့ကျောင်းဒီညမှာအညိုးနံစားလေးနဲ့ကလေးတို့မလွဲကြစေနဲ့အမေးနံစားဆိုတာကတော့အမေးတဘောနဲ့နံပုံးတစ်ခုရဲ့အစားသုံးထားတဲ့နံစားဒါတကားအနေနဲ့ကျောင်းပြောမယ်ဆိုရင်အညိုးနံစားဝါကြကမဟာမြိုင်တော်မှာစားရဲပေါ်တဲ့ထိုးထိုးသွားတဲ့သတိဝရရှိမယ်အဲ့ဒီနေရာကိုရှဲဝါထိုးနေညွှန်းလိုက်တာဟုတ်လားအဲ့ဒီစားရဲပေါ်တဲ့နေရာကိုတွားမယ်ဆိုသတိဝရရရှိခိုင်းတယ်ရှင်းများချက်မှာထိုကားသာဆိုပါတယ်ဆိုရင်တောဟူတဲ့နံပုတ်ကိုညှို့ပြနေတဲ့နံစားဖြစ်တဲ့အတက်တာအညိုးနံစားဖြစ်မယ်။အမေးနံစားဝကြမှာကတော့ဆရာဘဲမှာနေပါတည်းဟုတ်လားအဲ့ဒီမှာခြေတို့ကဘဲဆိုတာကကြတော့ဆရာနေထိုင်ရာအရက်ဆိုကိုခြေတို့ကဆရာနေထိုင်ရာနေထိုင်ရာအရက်ကိုမိတာဖြစ်တဲ့အတွက်ကြောင့်ဘဲကကြတော့အမေးနံစားလေးဖြစ်မယ်။ကရိယာလေးကိုဆက်ကြည့်မယ်။ကရိယာဆိုတာကကြတော့ကျတို့ပြူချင်းကိုဖြစ်စေဖြစ်ချင်းကိုဖြစ်စေချီချင်းကိုဖြစ်စေပြတော့ပုံကိုကရိယာဟုခေါ်သည်အဲ့ဒီမှာကျတို့ကပြူဖြည့်ရှိဟုတ်လားရှိသည်ပြူသည်ဖြစ်သည်ဒါတွေကိုကျတို့ကဘာလဲဆိုရင်ကရိယာလို့ခေါ်မယ်ကရိယာကိုကျတို့အနာထိပ္ပယ်အရာ၃မျိုးဖွဲ့စည်းတည်ဆောက်ပုံအရာ၃မျိုးပြန်လည်ပြီးတော့ခွဲခြားထားတယ်အဲ့ဒီမှာဂုံရေပြကရိယာနဲ့ဂုံရေပြနာမဝိရေသနာအချို့ပုံတွေကကြတော့တဲ့ဝကြအတွင်းမှာအစားပုံတွေနဲ့ကောင်းဆက်ဖွဲ့စည်းပုံကိုလိုက်ပြီးတော့ခေါင်းရည်ပြကရိယာလည်းဖြစ်နိုင်တယ်ခေါင်းရည်ပြနာမဝိရေသနာလည်းဖြစ်နိုင်တယ်တာကအနေနဲ့အောင်နှက်သည်လိမ္မာဤဟုတ်လားအဲ့ဒီမှာခြေတို့ကလိမ္မာအောင်နှက်သည်လိမ္မာရုပ်ဒီနေရာမှာဆိုရင်အောင်နှက်ကိုခြေတို့ကပါလို့အောင်နှက်ကလိမ္မာရဲ့ဆိုတာကိုပြတာဒါဒီခေါင်းရည်ပြကရိယာဖြစ်မယ်အောင်နှက်သည်လိမ္မာတော့ခွေးဖြစ်သည်ရုပ်ဒီနေရာမှာလိမ္မာတော့ဟုတ်လားဒီစာကြောင်းဒီမှာခြေတို့ကလိမ္မာတော့ခွေးပါကိုပြရတယ်ဂုံရီပြနာမဝိတေသနာဖြစ်မယ်။ဆိုနာမဝိတေသနာလို့ပြောလိုက်တာနဲ့တချေတို့ရဲ့စာကြောင်းတွေမှာဒေါနဲ့ဆုံးပဲ။ဟုတ်လားကရိယာလို့ပြောလိုက်တာနဲ့တချေတို့ရဲ့စာကြောင်းတွေကကြတော့ဥမာလိမ္မာတိ၊လှတိဟုတ်လား။ဒီနဲ့ဆုံးပဲချေတို့ကအောင်နဲ့တိခွေးလိမ္မာဖြစ်၏။ကဲဝါကြတိမှာချေတို့ကအောင်နဲ့တိလိမ္မာ၏အဲ့ဒီမှာကျွန်တော်ကလိမ္မာဆိုတာကဒါပါလေသူ့ရဲ့ဂုံရီချေးကိုဂုံရီချေးကိုပြလာဤကတာကျော်ပါလေဆိုရင်ကရိယာဝိဘတ်ဂုံရီချေးပြပုတ်ရဲ့နောက်မှာကရိယာဝိဘတ်ကိုဆက်ထားတာအဖြစ်တဲ့အတွက်ကြောင့်ဒါဒီဂုံရီပြကရိယာဖြစ်မယ်ဝကြကာကြီးတိမှာလိမ္မာတော့လိမ္မာလာကကျော်ပါလေဆိုဂုံရီချေးကိုပြတဲ့ပုတ်ဒေါကကြတော့ပစ္စည်းခွေးဆိုတဲ့ကျတို့နံမှာဟလာခွေးဟူသောနံကိုအထူးပြုတယ်ဗါလဲဆိုရင်ဂုံရီချေးပြနာမဝိတေသနာဖြစ်မယ်ဝကြကာတိတုံးမှာခွေးလိမ္မာအဲ့ဒီမှာတော့ခွေးဆိုတဲ့နံနဲ့ဟုတ်လားဓာရရပေါင်းဆက်ပြီးတော့အဲ့ဒီခွေးကိုအထူးပြုတယ်ဂုံရီပြနာမဝိတေသနာဖြစ်တယ်ဓမ္မခါခွေဖိုးမောင်ဒီဆိုဤဖိုးမောင်ဒီဆိုတော်လူဖြစ်ဤဖိုးမောင်ဒီသူဆိုဖြစ်ဤဤဓာတိခြေဤဤဓာတိခြေတော်ဓာဖြစ်ဤဤဓာတိဓာခြေဖြစ်ဤဤရေဒီအေးဤဟုတ်လားကျုပ်ဒီနေရာမှာဤရေဒီအေးဂုံရီပြပုံဂုံရီခြေပြဟိုပြတယ်ဤကကျတို့ကရိယာကရိယာဝိဘတ်ဆိုတော့ဂုံရီပြကရိယာအေးတော်ရေဖြစ်ဤကျုပ်ဒီနေရာမှာဆိုရင်ဂုံရီပြနာမဝိတေသနာကဲကရိယာလေးခြေငယ်တဲ့အခြေအနေကိုကြည့်မယ်နံပါတ်၁မှာဂုံရီပြကရိယာနဲ့ဂုံရီပြနာမဝိရေသနာတို့တည်တဲ့မြေတို့ခြားနာတည်းတာလကသုံးခုဖြစ်ရှင်းမခိုင်းတယ်ပထမအဆုံးချက်တို့ဂုံရီပြကရိယာမှာကလေးတို့ကိုအိမ်ဆိုင်ဥပမာမှာပေးထားတဲ့ဥပမာလေးနဲ့ရုပ်ဖြေလို့ရမယ်အောင်းနဲ့ဒီလိမ္မာဤရုပ်ဒီနေရာမှာလိမ္မာဤလိမ္မာနဲ့ဗာနဲ့ပေါင်းထားရတဲ့ဆိုအခရာဤနဲ့ပေါင်းထားတဲ့လိမ္မာလာကကြတော့ဂုံရီချေးပြပုံအခရာဤကကြတော့ကရိယာဝိကတ်ဂုံရီချေးပြပုံဟုတ်လား
公益新加坡路口的就雷马的南马，这里要回北，阿克亚印度沙滩的一段长大街，公益家隔壁亚片没。公益家南马回的在哪个？阿那地雷马罗亏钱，阿里马就雷马家咋了？公益新目标的北北这边，多家咋了？这是雷马罗家，雷马说的公益新加坡人南马。多数的这些股设备咯，快速的能够啊突破它的啊转涨，工业家那么会的在哪片呗？那么呢，澳大利亚工业家格里亚片了讲，工业家那么会的在哪片了讲，我讲点东亚吧，大亚，再说东亚看哪个工业家格里亚，工业家那么会的在哪组比较全都东看点。大佬，人哋家庭肯定大亚一，阿你妈就大亚做嘞，公益天价包嘢，阿克亚一做嘞，格里亚五百嘞，杀他咯，大家就不去买嘞，所以公益价格里亚偏呗。人哋家庭肯定大亚多，人哋肯定一，就你尼亚嘛，大亚多噶，公益天价包，大亚那个就把嘞，公益天价包。好啦，阿你妈就多大亚包，多噶就把嘞，所以这是公益价，那么会的在哪片呗？给阿里大妹跟你如果随便也不便也看那也记者也你妈也够身上你们你妈那么你妈的这个婆婆婆婆一般高不收的随便一婆婆一般高不收的随便多般高不收便宜婆婆一阿路的不便宜婆婆一阿路的不便宜阿路便宜干婆沙大的难道的看那一干婆沙大的难道的看那多难道的便宜庄家的自家标记者一，庄家的记者罗自家标一。因为咧当地密码密码一，好啦，因为咧当地密码罗当地的，小路密码几枚数的，小路办公不收。好啦，阿里嘛小路嘛的，公益家妈妈会的在哪嘛？小路个阿里十六里的个小路，边边要帮联系的。阿路目标找阿路，目标个找帮联系，哪嘛？谁家小路阿路收的哪里台的？干部上打的难道？看那股球投票没？难道才没看那了？难道？自家叫季节一，季节啊，昨天转没？季节到，季节到自家。你妈，亲妈当，你妈一，你妈罗当便宜。那么都，工业家那么会的在那巴西多，阿爸我讲两股，工业家这里也巴西多，我讲两批洋姜快点。现在我被他的十楼嘛，工业家那么会的在那。好啦，阿里我家里个小路家公益家隔壁阿爸住的，我家里有便宜没？那不拿你的，十倍本地买到半便宜，但是我公益家那么会的着呢，十倍本地买的，十倍本地买到买到些把招来买的，属于买的贴多没？买到半买的，买完的是要比方个有在到每个的贴的，买完的是要比方个有在的，这些阿弟的卡罗亚达去的，这些阿弟的卡的。这些阿弟阿亚达的卡的，马哈班杜拉的爷爷喏，十九级天一，马哈班杜拉十九级的爷爷的，这属实的，这穿了阿爷的牛皮的，这属实阿爷的皮穿的。大伙晓得话，这属实的，好啦，阿爷的皮穿的，十里五步伢的天差了啥子皮的，啥子十里五步伢的天差的，哪块伢的毛毛多伢皮的，哪块伢的毛毛的。马昂的阿克萨奈土著喏，如着这五片地。阿杜切罗噶，马昂的阿克萨奈土著的，对住钱的，木棉着他那片地，对住钱的木棉的。从亚伯维金女，亚维金女，谁来着来国家去的？亚维金奈。好啦，亚维金一就话亚维金那生产到来归去的，阿拉我前头讲建议买入亚维金去来归家的生产的，还有前讲起码前头讲工业家那么贵的在那被他的，那么前头讲阿里哈里的前头工业家跟你亚里的标配咯，阿里跟你亚里的前头讲人家不一样的，你的前讲跟你如果你妈在那看你的讲。南山的格里亚说的，张亚林的不得的，这南山里的，你这南里的个增加了琵琶的，这些也天天啤酒饭的个，这些琵琶杯也拿饭的，这杯杯多，这酒杯大的，格里罗阿龙个车个，都接触电器吧的，然后南面这南山里嘛，才有面对大饭的。